အားလုံးပဲမင်္ဂလာပါခင်ဗျာမိုက်ကျူချန်နဲ့နေပြန်လဲကြိုဆိုလိုက်ပါတယ်ဘောလုံးကစားသမားတွေတိုင်းနာမည်ကြီးတဲ့အတင်းကြီးတွေမှာကစားကြင်ကြသလိုကဘာကျော်ကစားသမားတွေနဲ့အတူလက်တွဲပြီးအောင်မြင်မှုတွေကိုရကြင်ကြပါတယ်ဒါဟာကစားသမားတွေရဲ့အိမ်မက်တစ်ခုလည်းဖြစ်နေပါတယ်ဒီနေရာမှာနာမည်ကြီးကစားသမားများစွာနဲ့ကစားဘူးတဲ့သူတယောက်ရှိနေပါတယ်သူကတော့ဒီမာရီယာပဲဖြစ်ပါတယ်ဒီမာရီယာကတော့ပြင်သစ်နိုင်ငံရဲ့ကလပ်အတင်းကြီးဖြစ်တဲ့ PSG မှာကစားနေပါတယ်။နိုင်ငံအတင်းဖြစ်တဲ့အာဂျင်တီးနားနဲ့လည်းပုံမှန်ပွဲထွက်ခွင့်ရနေသူလည်းဖြစ်နေပါတယ်။နာမည်ကြီးအတင်းကြီးတွေဖြစ်တဲ့ Benfica, Real Madrid, Manchester United အတင်းမှာလည်းကစားခဲ့တဲ့ကစားသမားတစ်ယောက်လည်းဖြစ်နေပါတယ်။ဒီလိုအတင်းကြီးများစွာမှာကစားခဲ့တဲ့ဒီမာရီယာဟာနာမည်ကြီးကစားသမားများနဲ့အတူကစားခွင့်လည်းရရှိခဲ့ပါတယ်။ဒါကြောင့်ဒီဗီဒီယိုမှာတော့ဒီမာရီယာနဲ့အတူကစားဘူးတဲ့နာမည်ကြီးကစားသမားတွေရဲ့အကြောင်းကိုတင်ပြခြင်းပါတယ်ဒီအကြောင်းအရာတွေကိုမပြောခင်မှာကျွန်တော်ရဲ့ YouTube Channel ကိုလည်း Subscribe လုပ်ဖို့တောင်းဆိုခြင်းပါတယ်ဗီဒီယိုအတစ်တင်တိုင်းကြည့်ရှုနိုင်ဖို့အတွက်လည်းဘေးနားခေါင်းလောင်းလေးကိုဖွင့်ထားဖို့တတိပေးခြင်းပါတယ်ဒီမာရီယာဟာနာမည်ကြီးကစားသမားတွေနဲ့ကစားဘူးပါတယ်အထူးတစ်ဖြစ်ကဘာကျော်ကစားသမားတွေဖြစ်တဲ့လီယိုနယ်မက်ဆီ၊ခရစ်စတီယာနိုရော်နယ်ဒို၊ဇလက်တန်အီဘရာဟီမိုဗစ်၊နေမာဂျူနီယာနဲ့အမ်ဘာပေတို့နဲ့အတူကစားဘူးတဲ့သူဖြစ်နေပါတယ်။ဒီကစားသမား၅ယောက်နဲ့ကစားခဲ့ရတဲ့အတွေ့အကြုံကိုသတင်းမီဒီယာတွေကမေးကြည့်တိုင်းဒီမာရီယာကသူတို့အလုံးကကွဲပြားတဲ့စွမ်းရည်တွေကိုပိုင်ဆိုင်ထားကြပါတယ်။အထူးတစ်ဖြစ်ဒီကစားသမားတွေကတာမန်ကစားသမားတွေလိုမဟုတ်ဘဲမြင့်မားတဲ့အဆင့်မှာကစားကြပါတယ်။ဒါကြောင့်သူတို့ရဲ့ကွဲပြားခြားနားတဲ့ခြေစွမ်းတွေကိုတုံ့တက်ဖို့ကအလွန်ခက်ခဲပါတယ်။နံပါတ်၁ Lionel Messi မက်ဆီကတော့ကျွန်တော်အမြင်ပြောပြရရင်တာမန်ကစားသမားတွေထက်လွန်ကဲတဲ့အရေးချင်းကိုပိုင်ဆိုင်ထားတဲ့ကစားသမားကောင်းတစ်ယောက်ဖြစ်နေပါတယ်။ထူးခြားတဲ့ခြေစွမ်းကိုပိုင်ဆိုင်ထားတဲ့ကစားသမားလည်းဖြစ်နေပါတယ်။တခြားနာမည်ကြီးကစားသမားတွေဖြစ်တဲ့ရော်နယ်ဒို၊ Ibrahimovic ၊ Neymar ၊ Mbappe တို့နဲ့အတူကစားဘူးတဲ့အခွင့်အရေးတွေရရှိခဲ့ပေမဲ့ Messi ကတော့ဒီကစားသမားတွေနဲ့မတူပဲကွဲပြားတဲ့စွမ်းရည်တွေကိုပိုင်ဆိုင်ထားပါတယ်။ကျွန်တော်ယူတာစွာဝန်ခံရရင်တော့ Messi ကကမ္ဘာမှာအကောင်းဆုံးကစားသမားဖြစ်နေပါတယ်လို့ဒီမာရီယာကသူ့အမြင်ကိုပြောပြခဲ့ပါတယ်။နံပါတ်1ခရစ်စတီယာနိုရော်နယ်ဒိုစီရော်နယ်ဒိုနဲ့ပတ်သက်ပြီးဒီမာရီယာပြောပြတာကစီရော်နယ်ဒိုကတော့ကောင်းမွန်တဲ့အရေးချင်းများစွာကိုပိုင်ဆိုင်ထားတဲ့သူဖြစ်နေပါတယ်။အမြဲတမ်းဂျင်မှာလိကျင့်ငံလုံမှုကြောင့်တောင့်တင်တဲ့ခန္ဓာကိုယ်ကိုပိုင်ဆိုင်ထားတယ်လို့သူ့ရဲ့တန်မာမှုကလည်းလေးစားအားကျစရာပါ။ကိုင်းထဲမှာထူးခြားတဲ့လှုပ်ဆောင်မှုတွေကသူ့ရဲ့စွမ်းရည်ကိုဖော်ထုတ်ပြနေတယ်လို့ကမ္ဘာအကောင်ဆုံးဆုဖြစ်တဲ့ဘောလွန်ဒေါ်ကို၅ကြိမ်အထိရနိုင်အောင်ကူညီမှုတွေများစွာပေးခဲ့ပါတယ်။ဒါကြောင့်သူကမက်ဆီနဲ့အပြိုင်ကမ္ဘာအကောင်ဆုံးတကူရည်ထူးချွန်စုကိုစိန်ခေါ်နိုင်ပါတယ်။ရော်နယ်ဒိုမှာမယုံကြည်နိုင်လောက်အောင်ကောင်းတဲ့အရေးချင်းတွေလည်းရှိနေပါတယ်။အရင်ကဆိုကျွန်တော်မနက်အစောကြီးထားပြီးအင်္ဂလန်နိုင်ငံရဲ့ပရီးမီးယားလိပြိုင်ပွဲတွေကိုကြည့်ပါတယ်။ရိန်းရိုနီ၊ခရစ်စတီယာနိုရော်နယ်ဒိုတို့ကိုအမြဲတမ်းစောင့်ကြည့်ဖြစ်ပါတယ်။နောက်ပိုင်းမှာကျွန်တော်ကိုယ်တိုင်မန်ချက်စတာယူနိုက်တက်အတင်းမှာကစားခွင့်ရပြီးရိန်းရိုနီနဲ့လက်တွဲခွင့်ရတာကလည်းအံ့ဩစရာဖြစ်ခဲ့တယ်လို့ရီယယ်မက်ဒရစ်အတင်းမှလည်းရော်နယ်ဒိုနဲ့အတူအောင်မြင်မှုတွေရရှိခဲ့ပါတယ်။ဒီလိုတွေ့ဆုံခဲ့ရခြင်းကကျွန်တော်ဘဝအတွက်တော့ထူးခြားကောင်းမွန်တဲ့အရာတစ်ခုဖြစ်ခဲ့ပါတယ်လို့ဒီမာရီယာကပြောဆိုခဲ့ပါတယ်။နံပါတ်၃ဇလက်တန်အီဘရာဟီမိုဗစ်အီဘရာဟီမိုဗစ်ကတော့စိတ်အားထက်သန်တဲ့ကစားသမားတစ်ယောက်ပါသူကနေရာတကာမှာနံပါတ်၁ဖြစ်အောင်လုပ်ပါတယ်မိုဗစ်ကအမြဲတမ်းနိုင်ပွဲတွေရအောင်ကိုင်းထဲမှာအရာအားလုံးကိုတကူရည်ခြေစွမ်းပြပြီးလှုပ်ဆောင်နိုင်ပါတယ်သူကတကယ်တော့စိတ်ကောင်းရှိတဲ့ကစားသမားတစ်ယောက်လည်းဖြစ်နေပါတယ်
သူကစားခဲ့တဲ့အတင်းတွေနဲ့ကွင်းအတင်းမှာကကွင်းပြင်ပမှာပါရရှိခဲ့တဲ့အောင်မြင်မှုတွေကိုကြည်ဒါနေတယ်သူကိုလေးစားအားကျစရာပါ Ibrahimovic နဲ့အတူလက်တွဲပြီးအောင်မြင်မှုများစွာကိုမျှဝေခံစားဖို့အခွင့်အရေးလဲကျွန်တော်ရရှိခဲ့ပါတယ်သူ့ရဲ့တကူတော်ပင်ကိုစွမ်းရည်တွေကိုလည်းလေးစားအားကျမိပါတယ်အမှန်အတိုင်းထုတ်ဖို့ပြောပြရရင်တော့သူနဲ့အတူ PSG အတင်းမှာကစားခွင့်ရလို့ကျွန်တော်ဝမ်းတာမိပါတယ်လို့ဒီမာရီယာကဖွင့်ဟပြောဆိုခဲ့ပါတယ်နံပါတ်၄နေမာဂျူနီယာနေမာနဲ့ပတ်သက်ပြီးဒီမာရီယာပြောပြတာကနေမာနဲ့အတူကစားခွင့်ရတာကလည်းတမူထူးခြားပါတယ်နေမာကဘောလုံးကစားတဲ့နေရာမှာဘရာဇီးစတိုင်လို့ပြောလို့ရတဲ့ကစားနည်းဖြစ်တဲ့အလိန်အခေါက်အကွက်တွေနဲ့ကွင်းထဲမှာအစွမ်းပြပါတယ်ကောင်းမွန်တဲ့အရေးချင်းထူးခြားတဲ့နည်းပညာတွေနဲ့တစ်ဖက်ကစားသမားကိုလှည့်စားတဲ့နေရာမှာအလွန်ပါနတ်တဲ့ဘရာဇီးကစားသမားတွေပိုင်ဆိုင်ထားတဲ့စွမ်းရည်မျိုးတွေကိုနေမာကပိုင်ဆိုင်ထားပါတယ်ပိုပြီးထူးခြားတာတစ်ခုကသူကဂိုးတွင်းတဲ့နေရာမှာတက်ရက်မှုရှိတယ်လို့အမြဲတမ်းလဲဂိုးတွင်းနိုင်တာကြောင့်သူကလည်းအလွန်တော်တဲ့ကစားသမားကောင်းတစ်ယောက်ဖြစ်ပါတယ်လို့ဒီမာရီယာကဖွင့်ဟပြောဆိုခဲ့ပါတယ်နံပါတ်5အမ်ဘာပေ PSG အတင်းမှာဒီမာရီယာနဲ့အတူကစားခဲ့တဲ့ကစားသမားတစ်ယောက်ကတော့လူငယ်ကစားသမားလေးအမ်ဘာပေဖြစ်ပါတယ်။အမ်ဘာပေနဲ့ပတ်သက်ပြီးဒီမာရီယာကကျွန်တော်ကတိပေးရပါတယ်။အမ်ဘာပေဟာနောက်တစ်ချိန်မှာကမ္ဘာအကောင်ဆုံးကစားသမားတစ်ယောက်ဖြစ်လာနိုင်ပါတယ်။သူ့ရဲ့လင်မြန်မှုစကေးတွေနဲ့ဂိုးတွင်းတဲ့နေရာမှာတေချာမှုတွေကတော့တစ်ဖက်အတင်းကိုအချိန်မရွေးဒုက္ခပေးနိုင်ပါတယ်။မက်ဆီဒါအနားယူသွားရင်တော့အမ်ဘာပေကကမ္ဘာအကောင်ဆုံးဘောလွန်ဒေါ်ကိုရရှိနိုင်ဖို့ပြိုင်ဆိုင်လာမယ့်ကစားသမားတစ်ယောက်လို့ထင်မြင်မိပါတယ်။ဘာကြောင့်လဲဆိုတော့သူ့မှာကောင်းမွန်တဲ့စွမ်းရည်တွေကိုပိုင်ဆိုင်ထားတာကြောင့်နောက်တစ်ချိန်မှာကမ္ဘာအကောင်ဆုံးကစားသမားဖြစ်လာနိုင်ပါတယ်။ကွင်းထဲမှာအံ့ဩစရာကောင်းတဲ့တကူတော်အရေးချင်းတွေကိုပြတာနိုင်တယ်လို့အတင်းရဲ့ကစားဘော်တွေအတွက်လည်းဂိုးတွင်းနိုင်အောင်ကောင်းမွန်တဲ့ပံ့ပိုးမှုတွေပေးနိုင်ပါတယ်။ဒါကြောင့်သူလဲနာမည်ကြီးကပါကျော်ကစားသမားတစ်ယောက်ဖြစ်လာနိုင်ကြောင်းကိုအင်တာဗျူးတွေမှာဒီမာရီယာကမှတ်ချက်ပေးခဲ့ပါတယ်။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။